နောက်ဆုံးသူအသက်ထွက်သွားတဲ့အချိန်မှာကွာညီးတဲ့ညီးတဲ့နေရာစအောင်ကြားနေရတာပဲပေါ့နော်အဲ့အတန်တွေကိုသူတို့မိန်းမတွေလည်းကြားနေမှာပဲငါကောင်းပြီဒီတစ်ခါတော့လုံးဝငါတို့ဘိုးလေးဆိုတဲ့သတင်းနဲ့စလိုက်မယ်ပေါ့နော်အဓိကတော့ဗာလဲအဲ့ဟာတိန်းတဲ့အချိန်မှာပေါ့နော်ပြီးရင်တိုက်နေတဲ့အချိန်မှာရောသူကုတ်ကဲတဲ့အချိန်က38မိနစ်ကြာတယ်နော်38မိနစ်ကြာတယ်တဲ့ကိုတို့စပြီးတော့ဒီအတန်ဖိုင်ကိုစပြီးဖွင့်နေခဲ့က तू ကလေချောင်းပြစ်ကိုတောင်းနေတာဟုတ်တယ်လေချောင်းပြစ်ကိုတောင်းနေတာတောင်းပြီးတော့ပေါ့နော်မရတော့ဘူးစကန်းဝင်လုံးတော့မယ်လို့လုံးဝပြီးရင်ကွာစကန်ကိုတက်လက်ပြီးတော့လုံးနေဆိုတဲ့အချိန်မှာလည်းသူတို့တိတယ်မြင်နေရတယ်ပေါ့နော်ပြီးရင်ခုနလိုဒါသူရှစ်ထွက်မိုင်းတွေခွဲလိုက်တော့ပြောတယ်ကွာပြီးရင်ဗတီကိုမရှိဘူးဟုတ်ကောင်းလည်းပြောတယ်ပေါ့နော်ဗတီကိုအားကုန်နေတယ်ပြီးရင်နောက်တဲ့မ RPG ပြစ်ပြောတယ်ကွာပြီးရင်ဟိုကောင်းခေါ်ပြစ်ဆိုဟိုကောင်းလည်းမရဘူးဟိုကောင်းလည်းမှောက်နေပြီထိနေပြီတန်ရနေပြီပေါ့နော်ပြီးရင်သူဖုံးပြောနေနေမှာပါတယ်ဟိုပြေးရသေးရကွာဒုံးနဲ့လာချလို့ဆိုရပြေးရတယ်လုံးဝသူတို့ဖြစ်ဖြစ်ကြီးကိုကြည့်ရတာကွာတကယ်ကိုဆက်ပြတဲ့လင်ပြောက်တယ်လို့ပဲကွာသိရမလားဟိုဘာလို့လောက်မှမဖြစ်အယူမီဝိုင်းပုံစံမျိုးတွေမြင်နေရပါဘောနော်အဓိကတော့အဲ့မှာအဲ့ဒီဟာကိုနားထောင်ပြီးတော့ဘာတွေတွေ့ရလဲဆိုတဲ့အကြောင်းကိုပြောမှာကွာအဓိကကိုသိချင်တာသူ38မိနစ်ပေါ့နော်38မိနစ်ဆိုတော့ဒါနောက်ဆုံးအဲ့ပိုလေးအသက်ထွက်သွားပြီဆိုတဲ့အချိန်ထိကို38မိနစ်ကြာအဲ့တော့အဲ့38မိနစ်အတွင်းမှာစလာနေကပေးနေတဲ့လေရင်ပြစ်ကူကဘာဖြစ်လို့အဲ့တေသွားတဲ့အချိန်ထိကိုဒီအသက်ထွက်သွားတဲ့အချိန်ထိကိုဘာဖြစ်လို့မရောက်လာလဲညီလေးဘယ်လိုထင်လဲမင်းလေတက်ကဆိုဟုတ်အဲ့ဒါကျွန်တော်လည်းအဲ့ဒါစဉ်းစားနေရပါတော့သူကဒီလိုမျိုးပေါ့ကွယ်ဒီရှင်းပြီပေါ့နော်အဓိကရေးစွာပေါ့နော်ရေးစွာမျိုးမှာဒီဖြစ်တဲ့တိုက်ပွဲမှာဆိုဒီအဓိကအနည်းဆုံးရှင်းတဲ့အနည်းဆုံးဆိုဒီကကြောက်ထုဆိုတာလည်းအဓိကပြောမှဆိုရင်သူကလေတက်တော့မဟုတ်ဘူးပေါ့ကွယ်လေတက်ဆွဲပေါ့လေတက်ဆွဲဆိုတာကအရင်တော့ကဆိုလို့ရှိရင်ဒီ A5 တို့နောက်ပြီးလို့ရှိရင်ဒီလိုမျိုးဟိုခစ်တာပေါ့နော်ခစ်တာလာပြီးရတာ35တို့ပြီးလို့ရှိရင် K8 တို့ဟိုဘယ်လိုပြောမလဲဟိုပေါ့လာပြီးတော့အထိုင်ခဏလာချတဲ့သဘောပေါ့နော်အခုနောက်ပိုင်းတော့ဒီကြောက်ထုကိုတော့သူတို့ပြင်ဆင်အကြီးစားပြင်ဆင်မှုတွေလုပ်နေပါတော့အဲ့ဒီအဓိကကြောက်ထုကနေပြီးတော့လေချောင်းပြစ်ကူပြီးလို့ရတယ်ပေါ့နော်ပြီးလို့ရပြီးလို့ရကြောက်ထုနဲ့ပတ်သက်အဲ့ကနေပေးမယ်ဆိုရင်ဘယ်နှမိနစ်လောက်ကြာလောက်မကြောက်ဘူးကွယ်အဓိကကျွန်တော်အမြင်ဆိုလို့ရှင်အဓိကသူတို့ဒါ ready ဖြစ်နေမယ်ဆိုလို့အဓိကမိနစ်30တောင်မပို့ဘူးပေါ့နော်အခုလက်ရှိအခုပြောသလိုပေါ့နော်ဒီကျွန်တော်ရုပ်တံကိုကြည့်လိုက်တဲ့အချိန်မှာဟို38မိနစ်ပေါ့နော်38မိနစ်ရှိမှအနေနဲ့တောင်းရင်လည်းတောင်းနေမှာကိုတို့စပြီးနားထောင်ရတဲ့အချိန်ကနေကြည့်လိုက်တာကိုပဲသူကအသေးအတန်တောင်းနေပြီကွာအဲ့တော့ပေးမယ်ဆိုရင်ရှိမှအနေနဲ့မိနစ်တွေတွက်လို့ရတယ်ကွာဆရာဟုတ်တယ်အဓိကဟိုကျွန်တော်မြင်တာပေါ့နော်အဓိကကျွန်တော်အဲ့ဒီဟိုကြောက်ထုမှာအဲ့လိုမျိုးခဏတစ်ပြုတ်ဖြတ်သွားဖြတ်လာတွေပါလေလှုပ်ဘူးတယ်ပေါ့နော်ပြီးလို့ကျွန်တော်အတိတွေပါဆိုလို့ရှိရင်အဲ့ဒီမှာလာပြီးတော့အထိုင်လာချရှိတယ်သူကဒီလင်းတစည်းလာပြီးတော့သူ့မှာဒီစက်မှုလက်မှုစစ်တီရောတစ်ခါလေးပါလာတာကိုအတွဲလိုက်ပေါ့နော်အဲ့ဒီမှာအဓိကတော့ဟိုတကယ်တမ်းဆိုရင်ပြီးမယ်ဆိုရင်တော့ဟိုပေးလို့တော့ရတယ်ကိုယ်သိရမလားဒါကျွန်တော်တို့အမြင်ပြောတာလေဟိုနောက်တစ်ခုကကြတော့ဟိုဒီအဓိကဖြစ်နေတာလက်ရှိကတနိုင်ငံလုံးကတိုက်ပွဲအနှံ့ဖြစ်နေတာဟိုတနေ့ကဆိုလို့ရှိရင်လည်းဒီပလက်ဝမှာဆိုလို့ရှိရင်လည်းဒီစစ်ကောင်စီရဲ့အရေးကြီးတဲ့ viewer တခုကိုရခိုင်တပ်တော်ကြီးကတိမ့်လိုက်တာရှိရကွယ်အဲ့တော့သူတို့အတွက်အရေးကြီးမယ်ဆိုတဲ့နေရာတွေကိုသူတို့အဓိကပို့ပြီးတော့ဒီဟိုပါပေါ့နော်ထိန်းချုပ်တာတို့ပြီးလို့ရှိရင်တွားပြီးလေချောင်းပစ်ကူပေးတာတို့လုပ်တယ်ပေါ့နော်ဒီလိုမျိုးတနိုင်ငံလုံးအနှံ့ကိုသူလုံးဝမပေးနိုင်ဘူးပေါ့နော်လေရင်မူးတာပေါ့နော်ဒီကိစ္စရှိတယ်ဒီကိစ္စတွေရှိရပေါ့နော်အဲ့တော့နောက်တက်ထက်လာရင်ရောဘာဖြစ်နိုင်မလဲဆိုတော့အဓိကကျွန်တော်မြင်တဲ့ချက်ကအဓိကလင်းရင်စီပေါ့ကွယ်လင်းရင်စီဆိုအရင်တော့ဆိုလို့ရှိရင်ကွယ်မန်းတက်မြာကန်ကနေမန်းတက်မြာမန္တလေးပေါ့နော်အဲ့ဒီကနေပြီးတော့လင်းရင်စီရေကျွန်တော်မိတီလာတို့လာကြတယ်ကွယ်2ရက်ရှာ3ရက်ရှာတစ်ချိန်ညနေပိုင်းဆိုစီပေါစာကားကြီးတွေနဲ့လာကြတယ်ပေါ့နော်လာကြတယ်အခုနောက်ပိုင်းဆိုလို့ရှိရင်သူကdaily နီးပါးတော့လာပြစ်နိုင်တာပေါ့နော်အရန်လိုနေအရန်လိုအပ်နေတယ်လင်းရင်စီဆိုတာအကိုရဲ့ဒီ sequencing ကဒီတနာရီဆိုလို့ရှိရင်ဥမာတနာရီဆိုလို့ရှိရင်မလင်းရင်စီကဒီဂါနာ900 800အဲ့လိုစားတာဟုတ်အဲ့လိုစားတော့သူအလစ်မမီဘူးဖြစ်နေတာအခုလက်ရှိအခြေအနေကိုကြည့်မှဆိုလို့ရှိရင်စီပြက်လက်မှုတွေနဲ့ကြုံနေရပါတော့ကြုံနေရတယ်ပြီးတော့တို့တွေကျဲတာလဲတောက်လျှောက်လေနော်ဟိုတည်းကဆိုရင်တနေကုန်နော်မုံဘက်မှာဆိုလဲတနေကုန်ဒီလိုမျိုးကျဲတာဆိုတော့လုံးဝစီကတော့လောက်စရာအကြောင်းမရှိဘူးစီကဟိုတိုက်ခိုက်ရေးတခုလည်း3000မဟုတ်တာကွာသူကဒီဟိုကနော်စစ်သားတွေကြိုပို့လုံးမယ်ဆိုရင်လည်းသူဒီလက်ကျန်းရင်ကိုသုံးရတယ်ရဲရင်ရေးထက်မောင်းလို့မရတာကွယ်လင်းစီနဲ့မောင်းရတာသူကအဲ့တော့အများကြီးပဲ transport တည်ယူပို့ဆောင်ရေးသူတို့ကုန်းကြောင်းနေတော့မလွယ်တော့ဘူးဆိုတာနေရာတိုင်းမှာပြသိရမလားအဲ့လိုမျိုးဟ
ဟိုဘယ်လိုမျိုးတော်လိုင်းတက်ဖွဲ့ရဖြတ်တောက်ထားတာတကယ်နဲ့သူတို့ကဖြက်လေးဖြက်လောက်ခံနေရပါတော့အဲ့ဒီလောက်ခံနေရအဲ့လိုမျိုးအခြေအနေရှင်းနေအဓိကတော့နောက်ထပ်တိုက်ပွဲတွေမှာဆိုရင်အခုသူတို့ကဘယ်လိုကြုံလာနိုင်လဲဆိုတော့အဓိကလင်းစီပြက်လက်မှုကိုအဓိကကြုံလာနိုင်တယ်အခုဒါလက်ရှိအမြင်ပေါ့နော်ပြီးတော့ဒီဖြစ်ပျက်မှာဆိုလဲကွာပွင့်လင်းပြောရင်ဒီဘိုလေးဆိုပြီးတော့ဖြစ်သွားတာအမှန်တက်ချက်ကြီးလေနော်တက်ချက်ကြီးကနေမှယာရုတိုးပေးလိုက်တာအဓိကတော့ဒီဘိုလေးဆိုရဲဒီတက်ချက်ကြီးကလည်းခေါ်နေရပဲလေရင်ပြစ်ကိုတောက်ချော့ခေါ်နေရပါတော့ဒါပေမဲ့မလာဘူးမပေးနိုင်ဘူးအဲ့ချိန်မှာဒီကိုကဲတဲ့ဘိုးချုပ်ကြီးလားဘိုးချုပ်ကိုအကောင်ကလုံးဝသူ့ကိုပေးကြမှမရှိတော့ယာရုတိုးပေးလိုက်တယ်အဲ့ယာရုကနိုင်ဝက်တောင်မခံလိုက်ဘူးကွာအဲ့ဥစ္စာကိုလုံးဝဒီနေ့တမန်လုံးနားထောင်နေတာအားရလုံးကွာကြည်လားအဲ့ဒါဘိုးချုပ်တယောက်ကုတ်ခဲတာနော်ပြီးရင်အဲ့ဘိုးချုပ်တယောက်ဆဲခံလိုက်ရသေးတယ်ပြီးတက်လေးမှသိလားအဲ့အရင်အားရတာအဲ့ဘက်ကသိရမလားဘာဘိုးလေးလဲဘာဘိုးလေးလဲပေါ့နော်မင်းတို့စကန်ကောင်ပေးလိုက်မင်းတို့ဘိုးလေးကန့်သွားပြီပေါ့နော်မင်းတို့ကောင်တွေလက်တချပါညာဆိုတိုင်းမှုကဖျဲသွားတာကွာသိရမလားဒီဘိုးချုပ်တယောက်ပါဆဲခံလိုက်ရတဲ့ပုံစံမျိုးဆိုတာအရင်အားရပါပေါ့နော်ပြီးရင်ဒီခုနလိုပေါ့ညီလေးပြောလို့ပဲစစ်ကူပြစ်ကူကခုနောက်ပိုင်းမှာမပေးနိုင်တော့ဟုတ်တယ်ပေးမယ်ဆိုရင်လေဒီတော်တော်လေးစိုးစိုးရွားအခြေအနေရှိတယ်အဲ့ဒါဘာလဲဆိုတော့ဟိုနေ့ကမုံမှဖြစ်တော့မှတ်မိလားမုံမှဖြစ်တော့84စစ်ကူလာတယ်အဲ့မှာစစ်ကူလာတဲ့စစ်ကူကအသက်ကြီးတွေကွာခလာရ84ခလာရ84ဆိုတာ19ခါမရ19နဲ့ကက်ရအဲ့ခါမ19မှာဟိုကနေဘူးတယ်နေပြီးတော့ခလာရ84တို့19တို့အဲ့စားကား6လောက်ခံတက်တွေအကုန်လုံးအဲ့အမူးသမားတို့အသက်ကြီးအဲ့လိုအဖွဲ့တွေကြီးပဲအင်အားဆိုလဲကြည့်လိုက်ရင်တခြားတက်တွေ120နဲ့ထွက်နေတဲ့အချိန်မှာဒီကောင်က90နဲ့ပဲထွက်နေတာ90 80အဲ့လိုမျိုးအင်အားဆိုလဲမရှိဘူးကွာအဲ့ကြသူတို့စစ်ကူလာပေးတဲ့အချိန်မှာလုံးဝအသက်ကြီးတွေပါလာတယ်ဒါအင်အားဖြစ်ပြီးရောကွာသိရမလားစစ်ကူပေးလိုက်တယ်အဲ့ကြတော့ဟိုကပါလာတဲ့ဒီဒုတိယမှုကလည်း84ကဒုတိယမှုကလည်းလုံးဝသူ့အတွက်အဆင်မပြေဘူးနောက်ဆုံးထွက်ပြေးတဲ့အချိန်မှာဒီကောင်ဖန်ခံရလက်တချအညံ့ခံဖန်ခံရတယ်ပေါ့ကွာဖန်ခံရကြအဲ့ဟာနဲ့ပတ်သက်ပြီးလည်းမင်းပြောအောင်မင်းကိုနေ့ကပြောနေကြားလို့ပေါ့နော်အဓိကညီလေးကဟိုတစ်ခေါက်အဲ့လိုဒီလေတက်ပိုင်းတော့ခိုင်သားမိုးဆိုတော့လည်းမင်းကသိတယ်ပေါ့နော်မင်းကဘာကောင်းလဲမင်းအကုန်လုံးနဲ့သိနေတာအခုဒီကြော်လက်ခိုင်ကျော်လက်ခိုင်နော်ကြီးလေးတင်းလေးတင်းကျော်လက်ခိုင်သူနဲ့ဆိုလည်းညီလေးကကြုံခဲ့ဘူးတာရှိတယ်ပေါ့နော်ရှိတော့ကိုကပွင့်လင်းပြောရင်ကွာသူတို့ကိုဒါပုံနေထဲမှာတွေ့ရတဲ့အခါကောင်းမွန်သက်သာထားတာရှိတယ်ပေါ့နော်အဲတော့ကျတော့တိတ်တော်လေဟိုစစ်ထဲမှာဝင်မကြဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့သူတို့ကလက်နဲ့ချထွက်ပြေးတဲ့အချိန်မှာလက်နဲ့ချအညံ့ခံတာစစ်တုံမှန်ပါသိလားစစ်တုံမှန်အဲတော့ကျတော့အဲ့ဒီကောင်ကဘယ်လိုမျိုးစိတ်နေသဘောထားရှိတယ်လဲဘလို့အမှုကျင့်ရှိတယ်လဲအဲ့ဒါကိုညီလေးကဗမာကြုံခဲ့တယ်လဲပေါ့နော်အဲ့ဒါမျိုးတစ်ချက်ပြောပြပေးဦးမင်းကအကုန်လုံးနဲ့ကြုံနေတာဆိုတော့ဟုတ်တယ်ကိုအခုလက်တလောကဟိုကျွန်တော်နဲ့ပတ်သက်ကြောင်းတွေကလက်နဲ့ချတာတို့အလင်းဝင်တာတို့ကြုံနေရပါတော့အဲ့ကျွန်တော်ကလည်းတည်င်းကိုအမြဲတမ်းစောင့်ကြည့်နေရလို့ဆိုအဲ့မုံကလက်နဲ့ချတဲ့တည်င်းကိုကျွန်တော်ကြည့်လိုက်တာဟာဒီလူကြီးကျွန်တော်မြင်မှုပါပဲပေါ့နော်နောက်ဆုံးတော့ဘယ်ဟုတ်မလဲကိုတင်လင်းအောင်နဲ့ပတ်စင်သူ40ခွန်ကအဲ့မဲ့ဟိုပါပေါ့ဘိုးကြီးအရင်တော့ဘိုးကြီးကြော်လက်ခိုင်ပေါ့နော်ဘိုးကြီးကြော်လက်ခိုင်ဆိုတာကဖော်ကောင်ထပ်လောက်လာမှာဘိုးကြီးကြော်လက်ခိုင်ဆိုတာအရင်တော့ကနေဖော်ကောင်ဖြစ်နေဘိုးကြီးကြော်လက်ခိုင်ဆိုတာကအရင်တော့ကဒီတောင်ကြီးနဲ့12မိုင်လောက်ဝေးတဲ့ဟိုဘုံကျောင်းမှာသူကနီးပြအရာရှိပေါ့နော်နီးပြအရာရှိအဲ့မှာသူကဘိုးကြီးဘွားနဲ့စီနီယာဘိုးကြီးဘွားနဲ့ပေါ့နော်အဲ့ဒီတော့က2013လောက်ဖြစ်မှာပေါ့အဲ့တော့ကျွန်တော်တို့ရဲ့တက်ခွဲမှုတင်တန်းကျောင်းသူ့ကိုဘာလို့ကျွန်တော်မြင်လာနဲ့မှတ်ရနေအောင်ဆိုတော့သူကတင်တန်းသားကိုပေါက်တူးယုံးနဲ့ပဲရိုက်တာအဲ့လိုမျိုးပေါ့နော်နောက်တစ်ခုကဒီပေါ့တန်းစီနောက်ကြဘာညာဆိုလို့ရှိရင်အချင်းချင်းပါရိုက်ခိုင်းတာအဲ့လိုမျိုးပေါ့အဲ့လိုဆန်တာပေါ့ကွာဒီလိုအရာတွေကြောင့်ကျွန်တော်မှတ်မိတာပေါ့နော်တခြားဒီတော့မမေ့ဘူးမြင်လာနဲ့တန်းမမေ့ဘူးပေါ့နော်တခြားအရာရှိလည်းရှိသေးတယ်ပေါ့နော်သူနဲ့ပတ်သက်ပြီးတော့ဘယ်လိုလဲဆိုတော့ကွယ်ကျွန်တော်တို့အဲ့လိုမျိုးဒီလိုမျိုးအဲ့လိုတန်းစီနောက်ကြအပြစ်တစ်ခုဖောက်ပြီးဆိုတော့ပေါက်တူးရင်းနဲ့ရှယ်ကျွေးရပါတော့တစ်ခွဲလုံးတရင်လုံးအဲ့လိုမျိုးတယောက်နောက်ကြရတယ်အကုန်လုံးတရား1 for all ပေါ့နော်အဲ့လိုမျိုးကျွန်တော်တို့မှာသူက40ခွန်ပေါ့နော်40ခွန်ကဘိုးကြီးကျော်လက်ခိုင်သူကတက်ခွဲမှုနောက်48ကအရာကြီးတယောက်ရှိတယ်သူကတက်ဆုံမှုပေါ့နော်အဲ့လိုမျိုးကျွန်တော်တို့တွဲကင်တာပေါ့အဲ့မဲ့သူကအဲ့လိုမျိုးပေါ့ကျွန်တော်တို့အကြောင်းမှာဆိုကြပြလေးအောင်ဆက်ထားတယ်သိရမလားစီနီယာတွေဆိုဆက်သွားတော့သိရမလားနောက်တစ်ယောက်သူနဲ့နောက်တစ်ယောက်ရှိတယ်သူကမျိုးတူရတယ်ဘိုးကြီးမျိုးတူရဆိုသူကပါးကြီးလှိမ့်ရိုက်တယ်သူကြတော့ပါးရိုက်တဲ့လူပေါ့ဒီဘိုးကြီးကျော်လက်ခိုင်ကြတော့ပေါက်တူးရုံနဲ့ရိုက်တဲ့လူပေါ့နော်ကျွန်တော်အကြောင်းမှာဆိုအဲ့လိုမှတ်ထားပါနော်ပေါက်တူးရုံကန်ကြော်လက်ခိုင်တို့တေအောင်ပါရှာမျိုးတူတာတို့ဒီလိုမျိုးတွေဒီကကျွန်တော်တို့ကြပြားရေးဆက်ပြီးဆိုရတယ်တီးပေါ့နော်အဲ့လိုမျိုးလုံးဝမမေ့ဘူးပေါ့နော်ကျွန်တော်တို့သူကအဲ့ဒီမှာသူစီနီယာဘိုးကြီးဘွားနဲ့သူယာရူးပေါ့နော်jump promotion ယာရူးယူမယ်ဆိုတော့sorry jump promotion မဟုတ်ယာရူးတိုးမယ်ဆိုတော့ဒီ
ကျွန်တော်2015လောက်မှာပေါ့နော်ရှင်းလင်းပြန်ဆင်းတယ်အဲဒီမုံဘက်ကိုပဲရောက်သွားတယ်လို့ကျွန်တော်ကြားရတယ်ပေါ့နော်အခုလက်ရှိတော့ဒုတက်ရင်မှုပေါ့ဒါသူနဲ့ပတ်သက်ပြီးတော့ဂျုံရအမှတ်တရပါလုံးဝမမေ့နိုင်ဘူးအဲကျတော့တော့တကယ်လို့အခုပုံစံနဲ့ဒီကောင်စစ်တုံးမှန်ကွာဝင်လင်းပြောရင်အခုပုံစံနဲ့ပြန်တွေ့ရချင်တော့မင်းဘယ်လိုခံစားရလဲဒီလိုမျိုးပါကွယ်ပထမဆုံးတော့ဒီဟောပေါ့နော်အခုဒုတက်ရင်မှုကြော်လက်ခိုင်နဲ့ပတ်သက်ပြီးတော့ရှစ်တာမုံတာမပါဘဲနဲ့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်အခုလိုဖန်ခံရတာကျွန်တော်ကျင့်နေတယ်ဘာကြောင့်လဲဆိုတော့ကိုရဒါသူကတော်လိုင်းရေးဖွဲ့လက်ထဲကိုစစ်တုံးမှန်းနေနဲ့ရောက်သွားလို့သူဒီလိုတက်တာကောင်းမွန်သူ့လက်ထဲကိုတော်လိုင်းရေးဖွဲ့ရောက်သွားမယ်ဆိုရင်တော်လိုင်းရေးဖွဲ့ဘယ်လိုနေမလဲကျွန်တော်တို့တင်နန်းသားဘဝတုန်းကတောင်မှဒီလိုမျိုးရိုင်းနှက်ခဲ့တဲ့လူကကိုလူချင်းချင်းတောင်မှဒီလိုမျိုးရိုင်းနှက်ခဲ့တဲ့သူကဒါပေါတူမျိုးနဲ့ရိုက်တယ်နော်ဒါကတော့ပြောရမလို့ပါဒါတင်နန်းသားဘဝဆိုထားလိုက်ပါတော့နော်အဲ့တော့ကိုလူချင်းတောင်ဒီလိုမျိုးရိုင်းနှက်ခဲ့တဲ့သူကဒီတော်လိုင်းဖွဲ့နဲ့ကြီးစစ်တွေတနက်စစ်တွေနဲ့ပြစ်ခတ်နေရဲတိုက်ပွဲဖြစ်နေတဲ့အချိန်မှာသူ့လက်ထဲကတော်လိုင်းဖွဲ့ရောက်သွားရင်ဘယ်လိုနေမလဲဆိုတာကျွန်တော်ကတော့အမြဲတမ်းအဲ့လိုတွေးမိရတော့တွေးတော့မတွေးရဘူးတွေးတော့မတွေးရဘူးပေါ့နော်အဲ့တော့လက်ရှိအချိန်တွေကိုကြည့်ပြီးတော့ကျွန်တော်တို့ကျင်နေတယ်အဲ့ပေါ့နော်နောက်တစ်ခုကနောက်ထပ်ကျင်နေစရာတစ်ခုရှိသေးတယ်အဲ့မှာအဲ့မုံမျိုးသိန်းတိုက်ပွဲတိုက်တဲ့အချိန်မှာပေါ့နော်ကိုတို့ဒီဘက်ကဒီစီရီယန်ဝင်လာပြီးတော့ပြန်ပြီးတိုက်နေတဲ့စစ်သားတွေပါပါတယ်စီရီယန်စစ်သားတွေပါပါတယ်ပေါ့ကွာပြီးတော့သူတို့နဲ့ပြောရတဲ့အချိန်မှာအရန်ကိုစိတ်အားတက်ကြွပြီးတော့ပေါ့နော်ငါတို့နိုင်ပါဆိုတဲ့ခံစားချက်မျိုးရတယ်ကွာဒါဆိုအဲ့တယောက်ဆိုရင်ဒါကိုတို့အမြဲတမ်းဆက်သွယ်ရှိတယ်ပေါ့နော်အမြဲတမ်းဆက်သွယ်ရှိရအမြဲတမ်းတိုက်လို့ခိုင်းလို့စိတ်ပြင်းထန်တဲ့ကောင်ကွာချမယ်ဆိုမယ်ဆိုတဲ့ပုံစံမျိုးကြီးပဲဒါပေမဲ့အဲ့လိုမျိုးရှေ့ပိုင်းကာလတွေမှာတော့လောက်ခွင့်မရဘူးအခုလိုလောက်ခွင့်ရပြီလေဆိုတော့သူကလုံးဝမီးကုံရမ်းကုံချပြီးသူကပျော်မြူးနေတာစိတ်ရည်ကွာနော်ပြီးတော့ဒီပြန်ပြီးတော့သူကလစားချီနိုင်တယ်ပေါ့ကွာပြီးတော့ကျတော့အဲ့ချိန်ကိုတို့ပြောရတဲ့အချိန်မှာဒီကောင်ထိလို့ဆေးလာခုလာဒါပေမဲ့သူ့တန်ထိတဲ့တန်နဲ့မတူပျော်ရွှင်ပြီးတော့ကွာသိရမလားဘိုးကြီးကျွန်တော်ဘလို့ချတာပါညာဆိုရဲအတက်တယ်ကွာသိရမလားအဲကျတော့ဒီလိုအဖွဲ့တွေနဲ့စုဖွဲ့ထားတာဖြစ်တဲ့အတွက်တေချာပေါက်ငါတော့နိုင်ပါပဲပေါ့နော်အဲ့ခံစားချက်ကိုလုံးဝတိတိကျကျကိုခံစားရတယ်ကွာတစ်ဖက်ကအောင်တွေကိုလည်းပြောချင်တာကွာပွင့်လင်းပြောရင်တော့အခုချိန်မှာသူတို့လူကြီးတွေကသူတို့ကိုလုံးဝခုလုံးလုံးနေတာခုနလိုစကန်းကြွားတယ်ဆိုတဲ့အချိန်မှာပြောတဲ့စကားတစ်ခုရှိရမှတ်မိလားဟိုဒီစကန်းတွေကသူတို့အတွက်အရေးမကြီးတဲ့စကန်းတွေဖြစ်တယ်ဆိုတဲ့ဟာကြသွားပြီဆိုတဲ့အချိန်မှာအဲ့စကားမျိုးထွက်တယ်ကွာပွင့်လင်းပြောရရင်သူတို့အတွက်ရေးမကြီးတဲ့နေရာမှာသူတို့ကဘယ်တော့မှစကန်းမလုပ်ဘူးအဲ့ကြရေးကြီးတဲ့စကန်းတွေကြီးပဲရေးကြီးတဲ့စကန်းတွေဖြစ်တဲ့အညီပေါ့နော်ခုနလိုဒီစစ်ကူပြစ်ကူမပေးနိုင်တဲ့အခါပေါ့နော်ခုနလိုအောက်ကအဖွဲ့တွေကပေါ့နော်အဲ့လိုပဲဘွားပြောင်းကြအဓိကတော့အဲ့ဟာကိုစဉ်းစားတဲ့အဲ့ဟာကိုဒီအောက်မှာရှိတဲ့ဒီသူတို့အတုံးချကံဘွားတွေဖြစ်နေတဲ့သူကစဉ်းစားတဲ့ပေါ့နော်နောက်ဆုံးသူအသက်ထွက်သွားတဲ့အချိန်မှာကွာညီးတန်ညီးတန်နေရစအောင်ကြားနေရတာပဲပေါ့နော်အဲ့အတန်တွေကိုသူတို့မိန်းမတွေလည်းကြားနေမှာပဲသူတို့မိသားစုတွေလည်းကြားနေမှာပဲဘာလို့လဲဆိုတော့ပြည်သူကအဲ့ဒီဟာတွေကို share တာမင်းအားရကျင်နေဆိုတာနဲ့သိရမလားဝိုင်းပြီးတော့ over ပေးကြတာပေါ့နော်အဲ့တော့ကျတော့ဒီဟာတွေကိုသူတို့မိသားစုတွေကြားတဲ့အခါမှာလည်းစိတ်မကောင်းဖြစ်ရမှာပဲအဲ့တော့ကိုယ့်ယောက်ျားကိုယ့်သားဒီလိုမျိုးဖြစ်ဆိုးနေမကြုံအောင်သူတို့ကလည်းဝိုင်းဝန်းတိုက်တွန်းနေတယ်ရုံးထွက်ဖို့ကြိုးစားတင်တယ်ပြီးရင်ကာယကရှင်တွေဖြစ်တဲ့ဒီစစ်သားရဲ့အနေနဲ့လည်းငါတို့ဘာတွေကငါတို့ဘယ်လိုသဘောထားတယ်ဆိုတဲ့ဟာကိုသိတင်ပြီးဒီဖြစ်ရကတစ်ခါတည်းမဟုတ်ဘူးတောက်လျှောက်ဖြစ်နေတာရှေ့မှာလည်းကြုံပြီးပြီနော်နေလာရဝူးနဲ့ပဲတန်ပြီးမင်းကရေကင်းစကန်အဲ့ကျတော့အခုလိုမျိုးပုံစံမျိုးတွေပဲဇက်တိုက်ကြုံနေရမှာဖြစ်တဲ့အတွက်သူတို့တွေအချိန်မီလက်နဲ့ချအညံ့ခံအလင်းဝင်ဒါပဲဘာလို့လဲဆိုတော့ခုနလိုခံပြီးတိုက်လို့လေသူတို့အနေထားအဆင်မပြေတော့ဘူးဆက်ပြတဲ့လင်ပြောက်တဲ့အတိုင်းပဲတိုက်ဆွမ်းရည်တွေအရန်ပြေးသွားပြီးတော့ဟိုဟာပြစ်ပါလားဒီဟာပြစ်ပါလားဟိုလူထိသွားပြီဒီလူထိသွားပြီဒါမျိုးတွေနဲ့ပဲကြုံတော့မှာဒီဘက်ကတော်လိုင်းတက်ဖွဲ့တွေရဲ့စိတ်ဓာတ်ကလည်းကြားတဲ့အတိုင်းပဲပေါ့နော်မြင်တဲ့အတိုင်းပဲလုံးဝတက်ကြွပြီးတော့လုံးဝအာမန်အပြည့်နေပေါ့နော်ဟိုကပါလေဘိုးချုပ်ကတော့ဆဲသွားလိုက်သေးရောနော်အဲကျတော့အဓိကတော့ဒါအမြန်ဆုံးလူဝင်အကူပြောင်းပေါ့နော်လူဝင်လက်နှချအညံ့ခံဒါလေးပဲပြောချင်တယ်ပေါ့နော်ဟုတ်ကဲ့ပါ